လက်ဒီဆရာတော်ကြီးရဲ့ယုတ်ကလတ်တော်တေဇောခချင်းအမှုကြောင့်ပြောချင်ပါတယ်ကျေးဇူးတော်ရှင်လက်ဒီဆရာတော်ဖျားကြီးဦးမြနာတစားဟာ1856ခုနှစ်ပထမအော်ဇိုလပြည့်ပေါ်ထူးနေ့နေ့လယ်2နာရီ30မိနစ်အချိန်တက်တော်9ခုနှစ်ခုနှစ်နှင့်ဝါရောင်58ခုနှစ်ဝအရောက်မှာပြည်မနာမျိုးလက်ဒီဆန်ချောင်းမှာပဲပြောင်းနေတော်မူခဲ့ပါတယ်စာပနာပွဲကိုအဲ့ဒီခေတ်ကတပေါင်းလာပြည့်နေမှာ900တိတိကျင်ပါပါတယ် အင်္ဂလိပ်ခေတ်ဖြစ်လေတော့အင်္ဂလိပ်တိုင်းပင်ကြီးတဲ့ရေးပိုင်နေတဲ့အနေနဲ့ရဲကဆရာတော်ကြီးတွေစုံစုံညီညီတက်ရောက်ကြပါတယ်ရေးစကြုံမြို့နယ်မှာတောရနေတဲ့ဖုန်းကြီးဦးနုလည်းလက်ဒီဆရာတော်ဖျားကြီးရဲ့ဇာပနာပွဲမှာရှိနေပါတယ်လက်ဒီဆရာတော်ဖျားကြီးဟာဖုန်းကြီးဦးနုရဲ့ဆရာအရင်းဖြစ်ပါတယ်ဖုန်းကြီးဦးနုဟာလက်ဒီဆရာတော်ကြီးတရားဟောတာကိုနားရလို့တရားရာကြောင့်ယဟန်ပြုပြီး ဝူဂျီဝင်းရဲ့ပြုစုလုပ်ကြွေးပြီးဒုတင်တဲ့ကွာပဋိပတ်အမွေခံသားကြီးဖြစ်ပါတယ်။ယဟန်နာလို့ကြော်ကြားလှပါတယ်။ဘွဲအမိကတော့ဥပညာတိဟာပါ။လက်ဒီဆရာတော်ဖျားကြီးနွယ်ကောင်းစင်ကလေးကကြွလာပြီးဝူဂျီဝင်းရဲ့ပြုစုပါတယ်။ဆရာတော်ဟာဆန္ဒရှိပေမဲ့လည်းအများကယောဂနဲ့မတက်လို့ထားတဲ့စေဝါတွေကိုဖုန်းကြီးဦးနုကအများမသိအောင်ဆရာတော်ကြီးကိုတိုက်လို့ရှိပါတယ်။ ဖုန်းကြီးဦးနုဟာထူးခြားတာကစုံခန့်စားပြီးတော့အများနဲ့မရောပါဘူးရုပ်ခမှုဒုတင်ဆောင်လို့သစ်ပင်အောင်မာသာနေလေးရှိပါတယ်ဒါကြောင့်ဖုန်းကြီးဦးနုကိုလည်းနည်းနည်းကျော်ပုံကိုကြီးတွေအပိုင်းဝန်းကအရာမသွင်းချပါဘူးဆရာတော်ကြီးပြန်နေတော်မူတော့စံကြောင်းတွင်းရှိအုတ်ကူမှာပဲလာပြည့်နေမှာမိသကျိုးကိုစီစဉ်ထားပြီးနန်းတာထင်းတွေကိုစီမံထားပါတယ်ဒါပေမဲ့အလောင်းတော်ဟာမပုတ်မသွင်းပဂတိကျင်းဆက်နေတယ်လို့
နဲ့မှန်စီရွှေချခုံသွင်းပြီးအောက်ကူမှာရှိတဲ့ပလင်ပေါ်မှာတင်ထားပြီးတန်တကားနှစ်ထပ်တော့ခတ်ပြီးတော့ဂူပေါက်ကိုအင်္ဂရိနဲ့အသေးပိတ်လိုက်ကြပါတယ်။တုံးရခန့်ကြတဲ့အခါကောင်းခင်ကတူရိယာတန်တွေထိုးချရကြရပါတယ်။အဲ့ဒီညမှာငရင်လဲဇက်တိုက်၃ကြိမ်လှုပ်ပါတယ်။ဇာပနပွဲကြွလာတဲ့ဆရာတော်ကြီး30ကျော်လဲအောက်ကူအနီမှာညစဉ်ဆရာတော်ရဲ့ကျေးဇူးတော်တွေကိုဟောပြောဆွေးနွေးလျက်ရှိပါတယ်။အဲ့ဒီလိုဟောပြောဆွေးနွေးလျက်ရှိတော့အောက်ကူကနေမိတက်လက်လက်မြင်နေရတယ်လို့ကြားလာကြအောင်သွားကြည့်တဲ့အခါငလျင်လောက်ဂူပေါက်ပြိုကျနေတာမှအပါခေါင်းနဲ့တော့နှလုံးပကတိရှိနေလို့အေးနေကြပါလေ။နောက်မသင်္ကာလာကြောင့်တော့ဖွင့်ကြည့်တဲ့အခါအလောင်းတော်ပြကျနေတာကိုတွေ့ရပါတယ်။အလုံးကဝမ်းနဲ့ကြေကွဲသွားပါလေ။သတင်းစာမှာလည်းအလောင်းတော်အလိုလျောက်တေဇောဓာတ်လောင်သွားကြောင်းသတင်းပါလာပါလေ။အရေးပိုင်းနယ်ပိုင်းတို့ဦးစီးပြီးပလိတ်ဆောင်တော့တွေဆေလွတ်ပါတယ်မုံရစကိုင်းမန္တလေးတို့မှာအပူပြင်းတရခန့်ရှာကြပါတယ်ပြင်းမနာမှမုံရပြန်ခီးတဲ့စင်းကိုလည်းဘူတာမှာဆစ်ဆေးကြပါတယ်မုံရသားတွေလက်ချက်ဆိုပြီးဆွဆွဲကြပါတယ်တရခန့်ကိုတော့မတွေ့ရပါဘူးအဲ့ဒါကြောင့်မကြင်မနက်ဖြစ်ပြီးရင်းနှီးတဲ့ရဟန်းရှင်လူတွေကပြန်မကြွပါဘူးသုံးလခန့်ကြာသွားပါတယ်အစည်းအဝေးမှာအရေးပိုင်းမင်းကဒီကိစ္စလက်တယ်မပေါ်ရင်ဆရာတော်ရုပ်ကလက်တော်ကိုစောင့်ရှောက်တဲ့ဦးလန်းနဲ့ဦးထွန်းလိုင်တို့ကိုအပြစ်ပေးရမယ်လို့ကြေညာတော့ဖုန်းကြီးဦးနုကထပြီးအပြစ်မရှိသူကိုအပြစ်မပေးသင့်ဘူးလို့ကန့်ကွက်ပါတယ်။ဒါဆိုရင်လက်သက်အစ်စ်ပြောကြမပေါ်ရင်ဦးလန်းဦးထွန်းလိုင်တို့ကိုအပြစ်ပေးမယ်လို့အရေးပိုင်မင်းကချိန်ချောက်ပါတယ်။ဖုန်းကြီးဦးနုကလက်သက်ဟာကြုတ်ပဲလို့ဝန်ခံပါတယ်။ဒါနဲ့အားလုံးကကိုတော့ဘယ်နဲ့လောက်တာလဲလို့အားလုံးကဒေါသဖြစ်ပြီးဝိုင်းကြောကြပါတယ်။ဖုန်းကြီးဦးနုကဆရာတော်ကမိတ်သွားပါတယ်။ငါပြန်လုံတော့မူပြီး9ရက်ရှိရင်ဦးလူမင်းမိတဲ့ကြိုရဲ့ဘသူမှမတိုင်ပင်နဲ့လို့မှားခဲ့လို့လောက်တာပါခုနှစ်ပြည့်စင်ကအကြောင်းမညီမညွတ်လို့အခုမှလောက်ရတာပါလို့ပြိသက်ရှင်မှရက်ပြီးရှင်းပြပါတယ်အဖေဘသူပါလဲလို့မေးကြတော့ဆရာတော်ဆန်တော့ပြေဝစေဖို့တမာရီဝနဲ့တည်းကိုအကူညီတောင်းပြီးလောက်တာလို့ပြောပါတယ်ဒါမဲ့ဘသူမှမယုံမကြည်ဖြစ်နေပါလေအဲ့ဒီနေ့ညတနားကနဲ့တည်းကိုတိုင်တယ်ပြီးအကူညီတောင်းပြီးဂူပေါက်ကိုတရွေးနဲ့တစ်ချက်ထိုးလိုက်တော့စတဲ့ဆူတို့ငရင်၃ချိန်လှုပ်ပြီးအုတ်တွေအလိုလိုပြိုကွဲလာတာကြောင့်အနီးမှာရှိတဲ့နတ်သားထင်းနေနဲ့မိသူကြောင့်ရှင်ပြတော့ပြိတ္တအာလုံးကအံ့အားသင့်ပြီးဘလို့မှမပြောတတ်ရှိနေပါတယ်ငရင်လှုပ်တာကလည်းအမှန်တကယ်ကိုအပြစ်ပေးလို့ကပေးကြဖို့ဒီကိစ္စကိုမပြောရသေးလို့တခြားဘဲမှမသွားဘဲနေခဲ့ကြောင်းထပ်လို့ပြောရအာလုံးကဝိုင်းဝန်းဆွေးနွေးပြီးအပြစ်မပေးလို့ဘူးလို့ဆိုလို့ဖုန်းကြီးဦးနုလည်းတပိတ်တလုံးသင်္ကန်းသုံးတယ်နဲ့အစည်းအဝေးကထွက်ခွာသွားပါတယ်ယဟန်နာလိုကြော်ကြတဲ့ဖုန်းကြီးဦးနုဟာဂျပန်ခေတ်မှာပဲရေစကြိုမှာပြုံးလုံးတော်မူသွားရှာပါတယ်။
ကျေးဇူးတော်ရှင်လက်ဒီဆရာတော်ဖះကြီးရဲ့ဓမ္မဘိမြာနဲ့ဆက်ပြီးပညာရှိသူတော်ကောင်းတချို့ကဇံအဘိဉာဏ်များနိုင်ငံလို့ယူဆကြပါတယ်အချားမြင်ရတဲ့ဆိုတဲ့သူတွေကတော့ဆရာတော်ကြီးဟာ30ပုံတွင်မှာရှိနေသေးတယ်ထူးခြားတောက်ပြောင်တဲ့ကိုရောင်ကိုဝါနဲ့မရင်မတွက်နိုင်အောင်များပြားတဲ့မင်းပရိသတ်တွေကိုတရားဟောလျက်ချီတွေ့မြင်ရတယ်လို့ပြောပါတယ်